ู้เย็นเพลิงยี่ทำเป็นเสียงยาอยู่เป็นยาที่เบาบางดูพอเบาบอเตียงมันสบายมันอยู่นาคามาได้ยาเด็ดเนี่ยเป็นยาที่เบาบางดูเช่นอย่างนี้ท่านยาดีได้เงี้ยงเงี้ยงอจีนเอาอจีนมาแม่เก่งชื่อดังจีนเลยจีนยังบ้างเนี่ยเจ้าอาทิตย์นี้เนี่ยดีเงี้ยขับเป็นจีนเงี้ยไม่บังดูเงี้ยว่านี่มาบีอาบาลวงอีเงียะอีตาหูอะปุลุอีอะโสภาวะโหนิวะโพกวาพระธรรมะได้มาสายอยู่ละลงกงโนตัตวะรุอาญญะบุรุภาวะหีญญะยะอยู่ท่านมาจะบะกูเล
လူကျင်တတ်မဲ့တဲ့လောဘတော့မှန်တယ်တော်တော်သူ့ကိုဒိဋ္ဌာလို့နာမည်မတတ်နိုင်ဘူးပိပစီဟာငါပိပစီဖြစ်မှာပဲလို့အဲဒါလို့စိတ်ထဲမှာငါပိပစီကိုပိပစီဖြစ်စေခြင်းနဲ့စိတ်ဖြစ်စေအောင်ကြံစည်တဲ့စိတ်ဖြစ်ပေါ်လာပြီဆိုမှပဲအဘိဓါလို့နာမည်တတ်ရတယ်အဲ့ဒီလောဘောက်ပရဗန္ဒာတိမုခံဇာယတိတိအဘိဓါဒီလိုကိုင်းခွင့်ပရဗန္ဒာတိမုခံဒီတော်ဤပစ္စည်းဥစ္စာတို့ရှိရှိဇာယတိကြံစီတာဤဣတိထေကြောင့်အဘိဓါအဘိဓါမြည်ဤတဲ့ပရဝါပစ္စည်းဥစ္စာတို့မိမိစိတ်ကိုရှိရှိပြီးတော့မိမိပစ္စည်းဖြစ်မှာပဲလို့ကြံစီတဲ့အတွက်အဲဒီလောဘကိုအဘိဓါလို့နာမည်တတ်ရတယ်တဲ့အဘိဓါမှာသင်္ခါနှစ်ပါးတဲ့တစ်ပါးကဒုရဝပစ္စည်းဖြစ်ခြင်းနဲ့နောက်တစ်ပါးကမိမိပစ္စည်းဖြစ်ရင်ကောင်းမှာပဲလို့ပြန်စီခြင်းနဲ့အဲဒီအင်္ဂါနှစ်ပါးဖြစ်ရင်အဘိဓါလို့နာမည်တတ်လို့ရပြီဒီတစ်ပါးလောဘဆိုတာကတော့မတရားလောဘပဲမတရားလောဘဆိုတာဒါမှမိမိရှိတဲ့ပစ္စည်းပေါ်မှာတေတန်ကြီးကတတ်မဲ့နေတယ်ဆိုလို့ရှိရင်တော့ဒါလောဘကာမညပဲခေါ်ရတယ်ကိုယ်ရှိတဲ့အိမ်ကိုယ်ရှိတဲ့ကာကိုယ်ရှိတဲ့ယထာကိုယ်ရှိတဲ့အဝတ်အစားအစားရှိတယ်တေတန်ကြီးကတတ်မဲ့တာကတော့ဒါလောဘလို့ပဲခေါ်ရတယ်ဒီလိုမဟုတ်ဘဲနဲ့ပြဝါဒစီပေါ်မှာတေတန်ကြီးကတက်မဲ့လာပြီဆိုရင်ဖြစ်စေတခါရတဲ့နှလောက်ထိုက်တဲ့နှလောက်တော့ပိုးလိုခြင်းနဲ့လောဘဖြစ်လာပြီဆိုရင်ဒီစေအရာဝိဓမလောဘဖြစ်သွားပြီအဲဒီအဘိဓါရောဝိဓမလောဘရောနှစ်ခုလုံးကိုဒါဖြစ်ရင်စိတ်ကိုညစ်မဲ့စေတဲ့တရားပဲဒီအဘိဓါဝိဓမ္မလောဘဝင်လာလို့ရှင်စိတ်ဓာတ်မစင်ကြဲတော့ဘူးမကြည်လင်တော့ဘူးမပြည့်စင်တော့ဘူးစိတ်ဓာတ်ညင်မဲ့သွားပြီဖြစ်တဲ့အတွက်မကောင်းတဲ့ဆိုးကျိုးတိုးတော့မှာပဲလို့စိတ်ထဲမှာဒီလိုခြားခြားပြီးပြီးတော့အဲ့ဒီအဘိဓါဝိဓမ္မလောဘကိုသိပါတဲ့သူကအပြစ်ကိုမသိဘူးဆိုလို့ရှင်မပင်နိုင်ဘူးပေါ့ဒါကအဘိဓါဝိဓမ္မလောဘဖြစ်တဲ့လူကျင်တတ်မဲ့မှုနှစ်သက်တွေ့တာမှုလောဘဝင်လာပြီဆိုလို့ရှိရင်အမှန်တော့လောဘဆိုတာတာမန်လောဘပဲဖြစ်စေဝိဓမ္မလောဘပဲဖြစ်စေအဘိဓါလို့နာမည်အတတ်ခံရတဲ့လောဘပဲဖြစ်စေဒီကြောင့်ရရှိမဲ့အကျိုးကတော့ဆင်းရဲကျိုးပဲဒါတော့သိကြတယ်ဒါကြောင့်အဘိဓါဝိဓမ္မလောဘမှမဟုတ်ဘူးဘလို့လောဘမျိုးမဆိုလူကျင်တတ်မဲ့နှစ်သက်တွေ့တာမှုလောဘဖြစ်နေပြီဆိုလို့ရှိရင်တော့ဒါသမှုတရားသစ္စာဆင်းရဲဖြစ်ခြင်းရဲ့အကြောင်းအမှန်ပဲအဲ့ဒါကိုနားလဲသဘောပေါက်ပြီးတော့ဒီလောဘကိုပယ်နိုင်မလို့ပယ်နိုင်ရင်ဒုညာချမ်းသာတယ်လို့အဲ့လိုသဘောပေါက်ဖို့ရည်ကြီးတယ်တခါတည်းဟန်ကြတော့လောဘဟာဆင်းရဲခြင်းရဲ့အကြောင်းပဲသူ့ကြောင့်ဆင်းရဲနေတာပဲလို့နာမလဲသဘောမပေါက်နိုင်တော့အဲ့ဒီလောဘဖြစ်နေရတာကိုပဲသဘောကျနေတတ်တယ်ပစ္စည်းပစ္စယဘောတွေ့တာတတ်မဲ့တဲ့လောဘလည်းပဲဆင်းရဲခြင်းရဲ့အကြောင်းပဲဒါကတတ်မဲ့ဘောလေတတ်ရှိတော့မှတွေ့တာတတ်မဲ့တဲ့လောဘလည်းဆင်းရဲခြင်းရဲ့အကြောင်းပဲတရှိပေါ်မှာတွေ့တာတတ်မဲ့တဲ့လောဘဆိုတာမိမိရဲ့သားသမီးပေါ်မှာတွေ့တာတတ်မဲ့တဲ့မိမိရဲ့မိဘပေါ်မှာတွေ့တာတတ်မဲ့တဲ့မိမိရဲ့ဆွေမျိုးညာတကာပေါ်မှာတွေ့တာတတ်မဲ့တဲ့တွေ့တာတတ်မဲ့တဲ့ဆိုတာချစ်ခင်တာဒီသားဒီသမီးဒီမိဘဒီဆွေမျိုးညာတကာနဲ့အမြဲတစေအတူနေခြင်းနေတယ်အဲ့ဒါလောဘအဲဇနီးမောင်နှံခြင်းချစ်ခင်ရတဲ့လောဘဆိုတာတော့ပြောစရာမလိုတော့ဆင်းရဲဖြစ်ခြင်းရဲ့အကြောင်းအင်အားကောင်းတဲ့အကြောင်းကြီးပဲ။သာသမီပေါ်မှာဖ
ုခင်တဲ့လောဘတောင်းဘလောက်ဒုက္ခပေးတယ်ဆိုတာဒါသားရှင်သမီးရှင်တွေကိုယ်လို့လေအနည်းဆုံးတခြားဟာမကြည့်ပဲနဲ့မကြည့်ပဲနဲ့ကိုယ်သားသမီးကြောင်းသွားတဲ့အခါမှာကျောင်းကအချိန်နဲ့ပြန်မလာဘူးဆိုလို့ရှိရင်လေခေါင်းတမောမောလေခဲတစ်ချီချီနဲ့မြှော်ရတာ။ဘာများဖြစ်ပါလဲ။တန်တဲ့ဘုံတရားများဖြစ်သလား။ကျောင်းသားချင်းများယံဖြစ်သလား။တမမဟုတ်ဘယ်များလျှောက်လဲနေပါလိမ့်အစာအိပ်ဒီဖြင့်အမျိုးမျိုးဖုံဖုံပိုက်ဆံမသေးရတိုင်းတွေးဖြစ်သည်များလျှောက်တွေးပြီးတော့စိုးရင်းနေတာမဟုတ်ဘူးလား။ပိုက်ဆံများပေးရမယ်ဆိုအဲ့လောက်တွေးပါမလားမတွေးဘူးအဲ့တော့သတ်မှတ်ထားဖို့ကောင်းတယ်ဘာတွေးလို့ရှိရင်ဘယ်နှကြပေးရမယ်လို့အဲ့လိုဆိုလို့ရှိရင်တော့အတွေးလောဘတက်တာပါမယ်ဒီလိုဆိုရင်သိရင်မတက်တာပဲဦးလားတက်ပါတယ်အခုတော့အဲ့ဒီဖြစ်ခင်မှုကြောင့်တွေးရတဲ့လောဘအရပဲအရတာရှိတယ်ထင်ပြီးတော့တွေးတခါတည်းရန်ကိုရင်တွေးပြီးတော့စိုးရင်တော့အာမရလို့မလို့သာသမီဘောကူလာသေးဟဲ့ညမောင်ပြန်မလာသေးဘူးလေသွားလမ်းထိပ်ထွက်ကြည့်ပါဟဲ့ကူလာဟုတ်လားလောဘကူသွားတာလောဘကူပြီဆိုလို့ရှိရင်ဘာကူတော့ဆင်းရဲကူတာဘောမဟုတ်လားဆင်းရဲကူတာဘောတိယနာအတ္တနံဒုက္ခအတ္တိယနိသဒသနာနဲ့မြတ်စွာဘုရားလည်းဟုတ်ပါရဲ့ဟောပါရဲ့တိယနာချစ်ခင်သူတို့ကိုအတ္တနာမတွေ့ရမမြင်ရခြင်းဒီလည်းဒုက္ခဆင်းရဲလှည်တဲ့အတ္တယနာမုန်းနေတဲ့ပုဂ္ဂိုလ်တို့ကိုဓာတ္တနင်္စတွေ့မြင်နေရခြင်းဒီလည်းဒုက္ခဆင်းရဲဤတဲ့ဟုတ်သလားတော်မှန်နေနော်ဒါဖြင့်အဲ့ဒီချစ်သူကိုမတွေ့ရလို့မချစ်သူကိုတွေ့ရလို့ဆင်းရဲတဲ့ဆင်းရဲဘယ်ရလာလဲအဲကိုယ်စိတ်ထဲရလာတာမဟုတ်လားကိုယ်စိတ်ထဲရလာတာဟွန်းအဲဒီတခါကြီးဒီတစ်ဖက်ထောင်တော့ဒီမထောင်နဲ့ကိုယ်စိတ်ထဲရလာတာမဟုတ်ဘူးလားအဲကိုယ်စိတ်ထဲကရှင်းချင်းဆိုတဲ့နှစ်သက်တမ်းမဲ့မှုဒေတာမှုလောဘအဲ့ဒီလောဘကလာတာပဲဒါကြောင့်ဖြစ်တာဒါအဲ့ဒီလောဘနဲသွားပြီဆိုလို့ရှိရင်ဒီဆင်းရဲနဲသွားမယ်ပေါ့ဒီလောဘလုံးဝမရှိတော့ဘူးဆိုရင်တော့ဒီဆင်းရဲလုံးဝမရှိဘူးငြိမ်းသွားပြီရဲ့ဒါကြောင့်မလို့အဲ့ဒီလောဘကြောင့်ဖြစ်တဲ့ဆင်းရဲဒီလိုတော့အပြစ်ကိုမြင်ရမယ်တဲ့ဒါပေမဲ့လို့လောကစကားရှိတယ်မဟုတ်လားကြားဘူးတယ်မဟုတ်လားဟမ်မရှိပါဗျာသူတို့ဟာအဟုတ်ထင်အကောင်းထင်ပြီးတော့တုံးထားတဲ့စကားလေအချို့ဝင်တော့အပြစ်မမြင်ဘူးတဲ့နော်အချို့ဝင်တော့အပြစ်မမြင်ဘူးတဲ့ကိုသားဘလောက်ပဲဘိန်းဆွဲနေနေဘိန်းနေဆွဲဆွဲဘိန်းယူဆွဲဆွဲနံပါတ်ဖိုးမကလည်းနံပါတ်8ပဲဆွဲဆွဲငါသားမငါသားမဟုတ်ဘူးလားအဲ့ဒီတော့ဒုက္ခပေးလို့မလို့အိမ်မှာဘာမှမရှိအောင်ကြောင်းအောင်ခိုးသွားလည်းပဲငါသားပဲရှိသေးတယ်။အဲ့ဒါအချင်းကတော့ပြင်းမမြင်ဘူးတဲ့။ဒုက္ခရောက်တော့ကတူတော့ဘယ်ပဲဒုက္ခရောက်တာပဲတဲ့။ဘာကပေးတဲ့ဒုက္ခတော့ဆိုချစ်တာကပေးတဲ့ဒုက္ခဟုတ်ကဲ့လား။ဘုရားပြောရင်လည်းချောချောလေးရောက်တာလည်းဟိုပဲမရောက်တော့နော်တကယ်ဒုက္ခကြီးမပြောရဲလို့မလို့အဲအဲ့ဒုက္ခနာကပ်မြောင်ကပ်မြောင်ပြီးဒုက္ခလေးတွေပြောရတယ်နော်ဒုက္ခသေးလေးတွေကပ်မြောင်ပြောလို့ပြင်ဒုက္ခကြီးရေပြကြတော့မဟုတ်လားဒုက္ခကြီးဒုက္ခကြီးကြီးတွေပြကြတော့ရောင်ကျုံမမြင်မိုင်မောင်းဝင်စိတ်ပင်ဖြစ်စီတာတဲ့လောဘတည်းဟူသောအမိုက်မှဝင်လာပြီဆိုလို့ရှိရင်အကြောင်းကိုလည်းမမြင်အကျိုးကိုလည်းမမြင်ဘူးရဲ့အမှန်တော့လောဘကအမိုက်မဟုတ်အမှောင်မဟုတ်ဘူးမောဟကအမှောင်လောဘဝင်ကပ်လိုက်တာနဲ့အမှောင်ကျသွားတာဘာမှအကြောင်းအကျိုးအကောင်းဆိုအမှန်အမှန်ဘောကြောင့်ခွဲကြောင့်ဝင်မှမဟုတ်ဘူးပြည့်တတ်တာ
အဲ့ဒီလောဘဝင်လာပြီဆိုလို့ရှိရင်မူလကဖြူစင်နေတဲ့စိတ်အစဉ်ပျက်စီးသွားပြီတဲ့။ကြောင်ကျိုးမမြင်မိုင်မောင်းရင်စိတ်စဉ်ဖြစ်စီးတာ။အဲ့ဒီအပြစ်ကိုမြင်အောင်ကြည့်ပါတဲ့။ဒီလောဘဝင်လာရင်စိတ်ထဲဒီတော်တတ်တတ်မဲ့မှုညစ်ကမှုချစ်ခင်မှုဝင်လာတဲ့ဆိုတဲ့အစိတ်ကဖြူစင်တဲ့အစိတ်လေးဟာပြက်သွားပြီးတော့ညင်နန်းသွားပြီဆိုတာဒါတိ။အဲ့ဒါနဲ့မဟုတ်ဘဲနဲ့ဒီဝင်လာပြီဆိုလို့ရှိရင်အကြောင်းကျိုးအကောင်းဆုံးမသိဘဲညာအမှောင်ကြသွားပြီ။ဒါကြောင့်အမားတွေလုံးပြီးတော့မယ်ဆိုတာလည်းပဲအဲ့ဒါဒီချာချာတိ။အဲ့ဒါလို့လောဘရဲ့အပြစ်ကိုဒီချာတိပြီးတော့ပေါ်ပါ။ဆိုကြောင်းကျိုးမမြင်မိုက်မှောင်ဝင်စိတ်စင်ဖြစ်စီတာဘုရားနိမိတ်တံဥပဟောတဲ့မတည့်မတည့်ယွန်းသဘောပဲလို့ယွန်းသဘောသဘောကိုသင်ယူပြီးတော့စိတ်ထဲမှာယွန်းသဘောထင်အောင်သင်ရင်နှလုံးထဲမှာတဲ့မတည့်နေတာဒီပဲလို့ပုံမဲ့အနေနဲ့ဆိုလို့ရှိရင်ပဋိကုလမနတိကာရအာဟာရပဋိကုလသင်ညာမျိုးပေါ့ဒီမှာအစာအသောက်ခင်မင်းတတ်မဲ့လုံးနေဆိုလို့ရှိရင်အဲ့ဒီအစာအသောက်အဲ့ဒီအစာအသောက်ကိုခွေးအံပတ်တဲ့ွယ်ယွန်းစရာဖြစ်အောင်ဆင်းရဲနှလုံးသွင်းရမယ်ဒါကအဲ့ဒီအစာအသောက်သွားတဲ့အိမ်လမ်းကြောင်းရဲ့ယွန်းစရာဖြစ်ပုံဆင်းရဲနှလုံးသွင်းရမယ်အဲ့ဒီအစာအိမ်ဝင်သွားပြီးတော့အစာတွေဝင်သွားပြီးတော့ဝမ်းထဲမှာအစာတွေအိမ်အစာဟောင်းအိမ်တွေမှာတည်နေတဲ့အခါမှာယံဘယ်ဖြစ်ပုံကိုလည်းဆင်ញံနှလုံးသွင်းရမယ်။ Now အစာဟောင်းကစွန့်တဲ့အခါမှာထွက်သွားတော့လည်းပဲအစာဟောင်းထွက်ရလမ်းကြောင်းရဲ့မတည့်မတည့်ယံဘယ်ဖြစ်ပုံကိုလည်းပဲဆင်ញံနှလုံးသွင်းရမယ်။အဲဒါလို့ဆင်ញံနှလုံးသွင်းခြင်းအပြင်အစာပေါ်မှာတတ်မဲ့တဲ့လောဘကိုပယ်ပါတဲ့။ဒါကတော့ဆင်ញလုံးသွင်းပြီးပယ်တာပဲယောဂီမှာတော့တတ်မဲ့တဲ့စိတ်ကိုပဲတတ်မဲ့တဲ့နှစ်တက်တဲ့လို့ရှိရမယ်ချိုးရင်ချိုးတဲ့ချင်းရင်ချင်းနဲ့စိတ်ရင်စိတ်နဲ့လို့ရှိရမယ်ကောင်းရင်ကောင်းနဲ့လို့ရှိရမယ်အဲ့ဒါလို့ချိုးခြင်းအပြင်လောဘကိုပယ်တတ်နိုင်တယ်အခုတရားတော့ဆင်ញနှလုံးသွင်းပြီးပယ်တတ်တာကိုပြောတာတတ်မဲ့ကြတော့ဘယ်လိုယွန်းစရာပဲလို့ဆင်ញနှလုံးသွင်းမလဲအာတက်မဲ့လေခွေးအဘတ်ဖက်စင်းနေနှလုံးသွင်းရမှာဟုတ်တက်ရှိရတာတက်ရှိကြတော့ဘယ်လိုစင်းနေနှလုံးသွင်းရမလဲလောကပြောကြတာရှိတယ်မဟုတ်လားပါတယ်တော့မင်းရှိပါခင်ဗျာဟမ်လောကပြောကြတာရှိပါတယ်တဲ့
အပုတ်ကောင်ကရုပ်ဆောင်နေတယ်ဆိုကောလားအဲ့ဒါပြောတာအတုပဘာဝနာပွားများပြလိုက်ပါတဲ့မလေးပြီးပြီးတော့နှခမ်းကြီးပန်းကြီးနဲ့လက်တန်းကြီးနဲ့ဟုတ်တလို့လို့နဲ့တကယ်တော့သူဝမ်းနဲ့သွေးတွေပြီးတွေအကြီးတွေအရဲတွေအပုတ်တွေအချွဲတွေနဲ့ရင်းရတွေပြည်နေတာမလားဒါပြောတာမလားအပုတ်ကောင်ကရုပ်ဆောင်နေသလားအဲ့ဒါပြောတာအဲ့လိုဆင်းရဲနှလုံးသွင်းမှာဆင်းရဲနှလုံးသွင်းလို့ရှိရင်လောဘတက်တာသွားလိမ့်မယ်တဲ့ဒီလိုနှစ်သက်တမ်းမှုဒွေတာမှုတက်တာသွားလိမ့်မယ်မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားကတော့ပုဂ္ဂိုလ်တ attva တွေရဲ့ဣဇာအလိုဣဇာတရားပြီးတော့ဒီလိုမျိုးကိုကမ္မထမ်းပေးတဲ့ဆိုတိရတိနဲ့တင့်လျော်တဲ့ကမ္မထမ်းနဲ့ပေးတယ်ဒါကြောင့်ရာဂသိရိုက်ပြောတယ်ဆိုတော့တဏှာမှုနှစ်ပါးမှုရှိခင်မှုများနေတဲ့ပုဂ္ဂိုလ်ကြတော့အတုပဘာဝနာမြတ်စွာဘုရားကပေးတယ်အတုပဘာဝနာပေးပြီးအတုပရှုခိုင်းပြီးမှဝိပဿနာရှုခိုင်းတယ်ဒါအခုဒီနေရာမှာတော့မတည့်မတည့်ရင်စပယ်ပွဲလို့ဆင်းရဲနှလုံးသွင်းပုံကိုသင်ယူခြင်းအဲ့ဒါလို့သင်ယူပြီးတော့ဆင်းရဲနှလုံးသွင်းရင်ဒီနည်းအားဖြင့်လေလောဘနည်းသွားပါစေတဲ့ယံငံကတော့အတုပကမ္မထံ10ပါးနဲ့ပွားလိုက်ပါတဲ့ပုဒ္ဓမာတကံဝိနိလကံဝိတ္တပကံဝိသုတကံဝိခာယတကံအစာဤဒီဖြင့်အဒီမတကဆိုတာအိုးဘုရားရမဲအကောင်ပုတ်ကြီးပဲဒီနိလကဆိုတာညိုမဲနေတဲ့အကောင်ပုတ်ကြီးပဲဒီပုဗ္ဗကပြည်တွေတရရနဲ့ထက်နေတဲ့အပေါင်းအကောင်ပုတ်ကြီးပဲအစရှိသည်ဖြင့်ဆင်းရဲနှလုံးသွင်းမှာတဲ့မနေ့ကပြောရတဲ့ပဋိကူလမနတိကာရအနေနဲ့32ပါးသောအစုတရားတွေယွန်းသဘောအနေနဲ့ဆင်ញနှလုံးသွင်းရင်မရနိုင်ဘူးလားရနိုင်တယ်တကယ်လို့မှမထင်ဘူးဆိုလို့ရှိရင်ထင်တဲ့နည်းတွေအမျိုးမျိုးရှိတာပဲထင်နိုင်တဲ့နည်းတွေတကယ်လို့ဆင်ញနှလုံးသွင်းနိုင်အောင်ပထမကတော့မြတ်စွာဘုရားလက်ထက်ကတော့ဘယ်လိုလုပ်ခိုင်းလဲဆိုတော့ဒီတိုင်းမထင်မြင်မှာဆိုလို့ပုတ်တန်သွားပြီးတော့အတုပအကောင်ကိုအရှိခိုင်းတယ်သုဒ္ဓမာရအိန္ဒိယကိုအိန္ဒိယမှာတော့ရှေးကရှေးကလူတွေကောင်တွေကဒီတိုင်းပြစ်ထားတာသုဒ္ဓမာလူတွေကောင်တွေဒီတိုင်းပြစ်ထားတာပြစ်ထားတော့ကောရှုအလွယ်ပဲပင်တွေကဖောနေကြမလို့အမျိုးအမဲပုတ်ပုတ်ဆက်နေတဲ့အကောင်ရှိခြင်းလည်းပဲရေးရှိလို့ရတယ်။ကြီးရဲတကြွကြွတွေးတဲ့ဒီလိုနဲ့တပတ်ပတ်ထားနေတာရှိရင်လည်းပဲရတယ်။ပြစ်စမ်းမှာပုတ်လာပြီဆိုတဲ့အခါကျတော့တပတ်ကအပုတ်ရည်တွေထွက်၊နှာခေါင်းကအပုတ်ရည်တွေထွက်၊မျက်လုံးကအပုတ်ရည်တွေထွက်၊နားကအပုတ်ရည်တွေထွက်အဲ့ဒါများပွားပြီးတော့အတုရကောင်ထိုင်မကြည့်ပဲနဲ့ဆင်းရင်းကြည့်ရင်လည်းအော့အမလာနိုင်ဘူးလား။လာနိုင်တယ်အဲ့လိုဆိုလို့ရှိရင်တော့လောဘမနေဘူးလား။မြတ်စွာဘုရားကတော့တိတ်ပြီးတော့ဒါကစေတော်ပြောနေတဲ့ပုဂ္ဂိုလ်တွေဆိုတော့တော့အရှိခိုင်းတာပဲအဲဒီပုဂ္ဂိုလ်မှတော့အရှိခိုင်းတယ်အရှိခိုင်းပြီးတဲ့အခါကျတော့မှဩအဲဒီကမှအပေါက်ကောင်အသေးကောင်တွေကနေပြီးအသေးကောင်တွေရဲ့ပုတ်ပွားညီကောင်နေတဲ့သဘောပြီးတဲ့ဒီတွေယူနေတဲ့သဘောကိုအရှင်ကောင်တွေဘက်မှတင်းပြီးဆင်ញနှလုံးသွင်းရတယ်အဲ့လိုဆိုမထင်နိုင်ဘူးလားထင်နိုင်တာပဲအဲ့ဒါလို့ဆိုကိုနာဘဒုကတ္တကြိုက်အောင်မလဲဟမ်မကြိုက်တော့ဘူးဒါအသက်90ရှိတဲ့အခါနော်အသက်90ရှိတဲ့အခါမင်းရောမှဘယ်မှာဣတိယရှိတယ်ဒီကအသက်80ပြောဣသေးကြီးကအသက်90နဲ့တနည်းလမ်းလို့ရှိအဖေကြီးနဲ့တနည်းလို့မသားနိုင်ဘူးလို့ဘာဖြစ်လို့ဆိုအဖေကြီးတော့နာမည်လို့ဖေကြီးကနာမည်လို့အဲ့ဒီအခါကျမှပဲယူညလာဘူးသူတို့အဲ့ဒီအခါကျမှယူညလာဟိုဘာတော့မှမယူမအမှန်ကဟိုဘာတော့မှအဲ့ဒီကယူအောင်နှလုံးသွင်းရမှာနော်အဲ့ဒါလို့ဒီနှလုံးသွင်းမှာတဲ့ဘုရားမတင်နိုင်မမြင်နိုင်တဲ့ပုံစံမြန်
ကျေလူကြီးတွေအာဟုဝမထင်နိုင်မမြင်နိုင်တဲ့ပုဂ္ဂိုလ်များယဉ်သက်ဖွယ်မထင်နိုင်တဲ့ပုဂ္ဂိုလ်များလို့အဲ့ဒီပုဂ္ဂိုလ်များကိုကျေလူကြီးတွေနီးပေးထားတာရှိတယ်အဲ့ဒီနီးပြီးကြလားမနီးဘူးနော်ပြောအောင်လားအေးဘုရားရှင်ဟိမောင်းပြီပဲနော်ပြောအောင်တကယ်လို့တဲ့ကိုဟာကိုရဲ့ခင်မင်းတတ်မဲ့နေရသူပုဂ္ဂိုလ်တယောက်ကြောင့်ပြီးတော့ဆိုရင်ကြောင်းရပြီးတော့အင်္ဂလန်ဒုက္ခရောက်နေပြီဆိုရင်အဲ့ဒီဒုက္ခလွတ်ခြင်းလို့နည်းခြင်းလို့ခင်မင်းတတ်မဲ့မှုနည်းခြင်းပြီဆိုလို့ရှိရင်ဘာလို့ကမလဲဆိုတော့ကိုဇနီးကိုတဲ့အိယာထကသာမျက်နှာမသိခင်ကြည့်ပါတယ်ရှင်သူကြီးတွေသင်ကြားလားဘယ်နဲ့နေမလဲ။ဒဂါကြီးတွေအိယာထကသာမျက်နှာမသိခင်ကြည့်လိုက်ပါတဲ့။မသာရိယလက်ထက်ကစိတ်တဟထမထီဆိုတာတံဃာရပြီးတော့ယဟန်ကြည့်ရပါပဲ။တံဃာရယဟန်ကြည့်ပေမဲ့တပည့်ပြအင်္ဂလိပ်